ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတက်ညူးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချန်နယ်သတင်းကြောင်ရာကတော့ပလဲနယ်ရေစကြိုမှာစစ်တပ်တပ်ဆွဲထားသောနေရာတွေကိုပြစ်ခတ်မှုခုနှစ်ဦးသေဆုံးရှိရာရှိမှာမဲဆင်းပြလို့ဖို့အင်အားစုစီရင်လိုက်ကောက်တော့စစ်သားတွေမှဆွဲတဲ့ခိုက်ခံရပြီးတော့၆ဦးသေဆုံးဆိုတဲ့သတင်း အရာရီတိုင်းမှာစစ်စေးကိတ်တွေမှာစစ်ကောင်စီတပ်ကတရားစုံနဲ့မြို့သမီးတယောက်ကိုလိုက်ရှာနေဆိုတဲ့သတင်းကံမလူမှာစစ်ကြောင်းထုတ်လာတဲ့ကံမလူစစ်ကောင်စီတပ်နဲ့ပြူစောတိအဖွဲ့တို့သည်မိုင်းခွဲတိုက်ခိုက်ခံရပြီးတော့ဆယ်ဦးထက်မနည်းသေဆုံးဆိုတဲ့သတင်းကြောင်းရာတွေကိုတက်ဆက်ပေးကြပါရှင်ပရိသတ်တရားကျမတို့ရဲ့ channel ကို subscribe စကန်တိုင်းပလဲမြို့နယ်အမတီရွာမှာတဆွဲထားသောအစံဖက်စစ်တပ်ကိုကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်မှုစစ်သား6ဦးသေဆုံးခဲ့ကြောင်းပြည်ရီတပ်ကပြောရေးဆိုခွင့်ရှိသူကိုစပန်ကြီးကပြောပါရယ်ဒီဇင်ဘာ31ရက်နေ့မနက်6:20မိနစ်မှာစစ်သား8စေခန့်တဆွဲထားသောအမတီရွာကိုပြည်သူ့တော်လှန်ရေးတမရော ဘီအာရီနဲ့တခင်တောင်းညိုအဖွဲ့ကနေဝင်ရောက်ပြီးတော့တိုက်ခိုက်ပြီးတော့စစ်သား6ဦးသေဆုံးခဲ့ကြောင်းသိရှိရပါရယ်တပ်ဖွဲ့ကတော့တနိုင်နီးပါးတပ်ဖွဲ့ဖြစ်တဲ့အလေးဝင်တိုက်ပြီးတိုက်ခိုက်ခဲ့တာဆိုတော့စစ်ခွေးတွေရောဘက်က 6ဦးသေတဲ့ဒေါ်လာရင်းရှဲဘော်တွေကတော့အထူးကမရှိပြန်လဲစုခွာနိုင်ခဲ့လို့ကိုစပန်ကြီးကပြောပါရယ်အလားတူပဲမကွေးတိုင်းရေစကြိုမြို့နယ်ဂွေးကြိုရွာပြူစောတိစခန်းနဲ့ပကန်းကြီးရဲ့စခန်းကိုဝင်ရောက်ပြီးတော့တိုက်ခိုက်ရှာရှဲမိတူသေဆုံးခဲ့ကြောင်းရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေသိရပါရယ်ဒီဇင်ဘာ31ရက်နေ့မနက် 9:00 ခန့်ကနေအဆိုပါစခန်းတစ်ခုကိုပြည်သူ့ကာကွယ်
ရှေ့စကန်သိပ္ပနာဘွေကျွန်းနယ်လေးပဲလိုခဲ့တာစစ်ခွေးလာမဲ့စစ်ကူလန်ကြောင့်ကိုပရိသာမိုင်းတွင်နဲ့ဖြတ်တောက်ခဲ့ပေမဲ့စစ်ကူရဲ့အများကြီးရောက်လာလို့စုခွာလိုက်ရပေမဲ့ရှဲမေတူတရာတော့မျက်မြင်အတီးပြလို့ရတယ်ခွေးစိုးပြုစကန်တပ်ပွဲမှာထိခိုက်ကြဆုံးမှုလည်းမသိရသေးဘူးလို့ရှေ့စစ်စုမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကပြောပါရယ်အဆိုပါတပ်ခတ်မှုကိုပြ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ပြောပြချင်တာကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ပြောပြချင်တာကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ပြောပြချင်တာကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ပြောပြချင်တာကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့ပြောပြချင်တာကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီနေ
Dizemala donse shende, monletanai kanga, shigane, sangenasine. Lawaga, wentanli u, lagano gane, sangetasine. Sigan sitatana u, mounin biro, shigabu, a drago, nezze ziragane, ina susaye. Gau you biro, pianasen, the pansin zira, shamwara, awaiting manalone. Pagueta kakira, pizan diaware, sangeton silare. Shiga, a shawit liyane, nasi, nagane sita, nayane de si, manquelai de. Now songaro. The Siga, Nyota Tore, Kananido, Quiga, Nasi, Shalare, Sanginemale, Lenakan, the Nepitilai Delo, Taumindan, you know, Tapuega, Yaware, Shinta Kamuguro, Taumindan, you know, Tapuega, Taka Kirap, Yabiro, Yidukagwe, She, Shebori, Atiga, Machip, Yanle, Sukan, and get Zangule, the Yawarishim. Now to disabits in Agaro, Iari Danga, Sisi, Kedrima, Sigan Sitaga, the Ason, and you the media go like Shani, Surrendering or disabits in Mare, Iari Dan Dringa, Mu, and Trasisi, Gama, Sigan Sita Dariga, the Ason, and you the media go, Budabin like Shani, and look, Sigan Sita Tawangani, the Yabare, Mu, and Trasisi, Kedri, Gawa, the Shapure, Kama, Debone, Tabido, Sicily, Shire, Gadmarigo, Eriname, Baye, Matimbo, a Drago, Maza, Taralu, Sigan Sita, and Nisa to Gap Yaware, a Kuga. ဒီတိုင်းမှာရှာနေရတပ်ပုံနဲ့ရှာနေရမျိုးတွေတော့ရှိတယ်နံပါတ်မသိဘူးအရှိချင်းကြီးတယ်လို့ရှာတယ်များသောအားဖြင့်မတွေ့ရများတဲ့စစ်ကောင်စီတပ်နဲ့နေဆက်သူကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လည်းအောက်ခံရှဲတပ်ဖွဲ့တွေကနေသူတို့အလို့ရှိတဲ့သူဆိုရင်တော့မြို့အဝင်ထွက်စစ်ဆေးဂိတ်တွေမှာကားပေါ်တရှာလေးရှိရလို့ဆိုပါတယ်အရာတွေတိုင်းမှာတော်လိုင်းအင်အားစုတွေစစ်ကောင်စီတပ်ဖွဲ
ဖြစ်ပါရရှင် နောက်ထပ်တိုက်ဆက်ပေးချင်တာကတော့ကံဘလူမျိုးမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ပြူစောတိအဖွဲ့ရောမိုင်းခွဲတိုက်ခိုက်ခဲ့ရပြီးစေဦးထက်မင်းနဲ့တိစုံစုတဲ့တရင်ကိုတိုက်ဆက်ပေးချင်ပါတယ်စကိုင်းတိုင်းကံဘလူမျိုးနယ်မှာဂျေးရွာတွေကိုစစ်ကြောင်းထိုးနေတဲ့ခမရရှာ367စစ်ကောင်စီတပ်နဲ့ပြူဖွဲ့တွေမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းကံဘလူ PDF တပ်ဖွဲ့ထံကသိရပါတယ်အ
ကျွန်တော်တို့ကမိုးချွာမှာတက်ဆွဲပြီးတော့ထွက်လာတာကျွန်တော်တို့ဇာပြပြီးတော့မိုင်းငါးချိန်နဲ့တက်ခိုက်ခဲ့တယ်သူတို့ကအနည်းဆုံး10ဦးထက်မနည်းကြားတယ်တရားရသူတွေလည်းများတယ်ကျွန်တော်တို့ကစစ်ကောင်စီကိုတီထက်မများပို့တက်ခိုက်ဖို့အတွက်လက်နက်ခဲယမ်းတွေများကြီးလိုအပ်တယ်ပြည်သူတွေကဝမ်းဝကူညီပေးစေချင်တယ်လို့ကမ်ဘလူပီဒီအက်ဖ်တရင်တောင်းတောင်းရှိသူကပြောပါတယ်လက်ရှိမှာ၎င်းစစ်ကောင်စီနဲ့
ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ပြီးတော့ဆောင်မြော်ကြည့်ရှုအားပေးနားဆင်လို့ရပါပါရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်။ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။